ทีนี้การเลี้ยงมาจะเราบรรลุแล้วสุดแรกอย่างเราทีนี้เลี้ยงไม่ยังเพียงบ่เนาะไม่ยังเพียงจริงมาบ่เนาะอาม่านี่เนี่ยไอ้แม่ตะคุมาทานชีบ่เนาะอาม่าเนี่ยพยานจ้างตองบ่เนาะไอ้พยานจ้างตองพยานแก้วบ่เนาะไอ้นี่มีช่วยยังบ่เนาะโหมวยมวยแท้เลยจี้เลยบ่เนาะนกาไปเปียวมาบ่อาม่ารู้เนี่ยอายุอสอต้องนุ่งเนี่ยส่วนบ่เนาะไอ้ช่วยยังนกามีก็นี่ภิแล้วถ้าดีอาม่าเนี่ยဒီမြတ်စွာဘုရားပေါ့ចောင်းကចောင်းတော်ရအိမ်တော်ရမြတ်စွာဘုရားတွေခုပြီးတော့ညာအမားဘက်ကိုလှည့်ပြီးတော့ဟိုသူကြီးတဲ့အချိန်မှာပေါ့နော်အဲ့နဂါကြီးတဲ့အချိန်မှာအမားအမြဲတမ်းမေတ္တာပို့နေကြပေါ့နော်အဲ့ဒီလိုမျိုးပို့ပေးတဲ့ခါကျတော့သူအိမ်မက်ထဲမှာပေါ့နော်ပြုံးပြီးတော့ပေါ့နော်ခေါင်းလေးပါညှိမ့်ပြီးတော့ပြတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးထူးထူးကြီးကမှတ်ပြီးတော့ဒီနေရာကိုရောက်လာပေါ့နော်ไอ้ดินเนี่ยปั้นตัดพี่แล้วยุ่งจริงมุชิล่ะสู้ตุเนี่ยเนี่ยตัวเราชื่ออ่ะบ่เนาะตุเนี่ยเนี่ยตัวชื่อบาเลยยุ่งจริงมุไว้สายาก็เลยบ่เนาะลุงแกเนี่ยอณีท้ามาတော့บ่ဟုတ်บ่เนาะตุเนี่ยเนี่ยตัวชื่อเนี่ยဆိုเนี่ยหาတော့ตัวฮอตตัวคริสเตชูดมาโมดากันตัวสัชมากานาฮาพรุตมาตะกี้สัชมากเลสกียาตุรกีมุรกีสุรกียาဒါအမတော်ကိုကိုယ်တိုင်ဟောလဲဒီလူပြည်ကိုရောက်လာတဲ့အချိန်မှာဒါသာသနာပြုရန်အတွက်ဖြစ်တယ်နီးเนาะသာသနာပြုရန်အတွက်ဖြစ်တယ်ဆိုရခါကျတော့ဟိုပါပေါ့เนาะကိုလည်းပဲဒါဒီနေရာကိုရောက်လာတာပထမဆုံးကျင်ရတော့တမီးလေးရဲ့ပေါ့เนาะဒီတမီးလေးရဲ့ tourism လောက်တာဖြစ်တဲ့အတွက်သူရဲ့ဧည့်သည်တွေကိုပို့ရင်းနဲ့ဒီနာဂလိုင်းကိုရောက်တာဒါမဲ့အမတော်တို့ဒီရန်ကုန်မြို့မှာနေတာကြာပြီဒီချိန်တစ်ခါမှမရောက်ဘူးအဲတမီးလေးနဲ့ဆက်ပတ်သက်ပြီးတော့ရောက်လာတာပေါ့เนาะရောက်လာတဲ့အချိန်မှလည်းပေါ့เนาะအဲ့လိုမျိုးပေါ့เนาะဒီမှာရှိနေပေါ့เนาะဒီရွှေရောင်နဂါးမင်းနေဒီကဆက်တင်ဆက်ဆက်နေတဲ့နဂါးတွေပေါ့เนาะအဲ့တော့အမတော်ကပေါ့เนาะဘယ်လိုလဲပြောဟိုကိုယ့်ရဲ့ပထမဆက်အနေနဲ့လည်းမြင်လိုက်သိလိုက်ရတယ်ပြီးတော့ဒီဓာတ်တော်တိုင်းမှာတော့အဲ့တော့ကတော့ဟိုဓာတ်တော်တိုင်းဝင်ခူးလိုက်တာပဲရှိတာပေါ့เนาะမြတ်စွာဘုရားရဲ့ဒါဆန်တော်တွေတွားတော်တွေအန်တော်တွေအစ်အမှန်ကိုဖူးခဲ့ရတယ်ပေါ့အဲ့ဒီကနေဆက်ပြီးတော့ဒီအမတော်မြန်နန်းနဲ့နေရာကိုတရုပ်ဆောင်နေညီမလေးပေါ့เนาะဒီအမတော်မြန်နန်းနဲ့နေရာကိုတရုပ်ဆောင်မဲ့ညီမလေးနဲ့အပြင်မှာပေါ့เนาะအပဟန်းစတခုကြောင့်ကြုံခဲ့ရတာပေါ့နော်ကြုံခဲ့ရတဲ့ခါကျတော့ဒီညီမလေးကိုလည်းအမကမေးခြင်းတဲ့ဟာတွေရှိတာပေါ့နော်ဒီနာခလိုင်ကဆီယန်နေမျိုးနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့တော့ဆီယန်နေမျိုးရှိလာရင်နဲ့ဆက်ဆက်သွားတာပေါ့နော်ဆက်ဆက်သွားတဲ့ခါကျတော့အဲ့ဒီအချိန်မှာဒရိုက်တာပေါ့နော်ဒရိုက်တာကိုနိုင်လူကလည်းရောက်ရှိနေတာဖြစ်တဲ့အတွက်ဒီစကားကြီးရိုက်ဖို့အတွက်ပေါ့နော်ဟိုတရောင်းတနေရာကနေပါဝင်ဖို့အတွက်မေမေပေါ့ဒါရှမ်းပြည်ကမေမေအဲမေမေနဲ့လည်းဒီရားထဲမှာတွေ့တာပေါ့ပြောရင်တော့အရှင်ကြီးပဲပေါ့နော်အဲမေမေကလည်းဒါအမားတော်ဒီတမီးလေးရောပေါ့နော်ဟိုပါစီကျင်တာဒါပေမဲ့အမားတော်ကကြာတော့ဟိုပေါ့နော်ဒီရုပ်ရှင်တရုပ်ဆောင်လည်းဒီချိန်တစ်ခါမှမလုပ်ခဲ့ဘူးတဲ့အတွက်အမားတော်ကကြာတော့မလုပ်ချင်ဘူးပေါ့နော်ဒါပေမဲ့ဒီပါရမီဖြည့်ရမယ်ဆိုရင်တော့ဒါအမားတော်လည်းတနောက်တနည်းအားနေပြီးတော့ပေါ့နော်ပါဝင်ဖြည့်ဖို့အတွက်ပါရမီဖြည့်ဖို့အတွက်ကိုဟိုကိုကတော့ပေါ့နော်ကြီးရထားပါလေဒါပေမဲ့တမီးလေးကတော့သူကဝါသနာပါတဲ့သူမင်းအမြဲတအားဝါသနာပါတဲ့အစိုးပိုင်းဆိုင်ရာဟောပါအောင်ပေါ့နော်အဲ့တော့သူကဗုဒ္ဓနဂါမင်းနေရာနေပြီးတော့တယုံဆောင်မယ်ဆိုပြီးတော့နဂါမင်းရဲ့ညီမတော်နေရာတယုံဆောင်မယ်ဆိုပြီးတော့တမိနောက်ကိုပါရမီဖြည့်နိုင်ပင်းနဲ့ပေါ့နော်အဲ့နဲ့ဒီနေရာလေးကိုပေါ့နော်တယုံဆောင်ပြီးပါဆိုပြီးတော့ဒီဘောခရီနဂါမေတော်ကြီးရဲ့နေရာပေါ့နော်နန္ဒဒီမိဖုရားကြီးရဲ့နေရာတယုံဆောင်ပြီးပါဆိုတဲ့ခါကျတော့ဟိုရက်တည်းကလည်းတအားနည်းနည်းနောက်ကျတော့တာပေါ့နော်ပြီးတော့နောက်ကျတော့တဲ့ခါကျတော့ဟိုညင်းမညင်းတော့ဘူးပေါ့နော်ပါရမီတဏျာနေပြီးတော့ပေါ့နော်ခေတဲ့အနေနဲ့ပဲအာသောဆက်စရတမခေါ်တဲ့တမခေါ်တဲ့ရတဲ့ဆက်စရတမအဲ့ဒါကပါရမီဖြည့်ပေးတာပါပဲဒီဇာကားကြီးအောင်မြင်မှုအတွက်ကိုပေါ့နော်မေမေကဘယ်လိုကြောင်းရောက်လာလဲဆိုတော့မေမေတို့အမတော်ဘုရားကိုစီးကတဲ့တမိတွေလေအမတော်ဘုရားအိမ်မက်တွေပေးပြီးတော့ဒီရာမာလာလူလာတန်းဖို့ရဲ့အဋ္ဌခံလာဖို့ဖို့ရဲ့လာရင်းနဲ့ဆရာတော်ဘုရားနဲ့ဆုံပြီးလူရတန်းရတာရဲ့နောက်မှဒီမှာကြတော့တက်ချုပ်မေတော်နေရာကနေပါဝင်တရုပ်ဆောင်ဖို့ကလာလာတော့ဘူကအားနဲ့အေးနဲ့ကူညီဖို့ပါပဲအာထူးခြားတဲ့နမိတ်တွေတော့အများကြီးပါပဲတမီးရဲ့အဖြစ်လိုတော့ဆိုတော့ကိုလောက်ရတဲ့အလုပ်ကကိုပဲတည်ရမလို့နော်ထူးခြားတဲ့အလုပ်လေးတွေကအများကြီးပါပဲဒီဘုရားအတွက်မှာအမတော်ဘုရားပြောတယ်အဲတမိအရင်တွားလိုက်အဲ့မှာအတိတ်ထံတေချာဝင်တို့လိုအပ်တဲ့ဟာတွေအကုန်လုံးပါရမီဖြည့်မယ်ဆိုပြီးတော့အဲ့အလေးတွေပြောတော့ဒီရောက်လာရချင်းဖြစ်ပါတယ်ဒီမှာရောက်လာတော့ဘုံဘုံတို့ကလည်းဒီနာကလိုင်ကွေတမိုင်းချောင်းဘုကလေးဝါနဲ့ပါမဲ့ဆရာတို့ဖျားတို့ဒီတမိုင်းချောင်းလေးကိုပြန်ခေါ်ထုတ်မဲ့နေရာမှာအမေကတော့တောင်းတဲ့နေရာပါဝင်လာပါဘူးအိုးအရာအကြောင်းမျိုးကြောင်းရောက်ခဲ့တယ်တမိရောက်ခဲ့တယ်ဆိုတာတမိလေးဟိုချင်းငယ်တို့မပို့တာပေါ့ချင်းငယ်တို့ဆူဆူတော့လာပို့တာပါအရင်
ตะคอกอ่ะยောက်ลาตาจ้ะတော့แม่ๆอ่ะยောက်ลาพี่တော့กาดีโอลาโอ้ไอ้แม่ไปเลยยောက်ลาတော့ဒီมาก้าเป็ดตัวละต้มเยลงอ่ะเปลี่ยนลงไม่ได้เลยซုံးဒီมาไต่ทางဝင်ဖြစ်ตัวเลยအဲ့ဒီမိစားလိုက်တာပါတမဒီကမှာကျတော့ကိုကလည်းအရင်ပါဝင်ပြဆောင်ခြင်းနဲ့ပါရမီလည်းဖြည့်ရှင်တဲ့အတွက်ကြောင့်မလို့အဲ့အမေကိုတောင်းဆိုရင်းနဲ့မှဒီမျိုးအဲတခန့်တနေရပေါ့ပါဝင်ပြဆောင်ရတာဖြစ်ပါရှင့်ဒီဟာလေးနဲ့ပတ်သက်ပြီးတော့ဘာတွေအရေးစိတ်ထားရတာလဲဒီရှိတာဝိချာဝိချာလို့ပတ်တာနံပါတ်1ပေါ့နော်စောက်တီကတော့ဖတ်ပါတယ်ရှင်အဲ့လိုမျိုးသမိုင်းအကြောင်းလေးဆိုလို့ရှင်ကိုကစိတ်ဝင်စားတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အဲဒီစောက်ဆိုင်နေရောက်တဲ့ဆိုလို့ရှင်တော့ဒီလိုအနော်ရထာမင်းလို့ဒီချက်စစ်သားမင်းလို့အဲ့လိုမျိုးအထူးပတ်တည်တော့ဖတ်တယ်ဖတ်ဖြစ်တာပါဟုတ်တယ်နေ့ကတော့ဟိုလွန်ခဲ့တဲ့2ရက်3ရက်လောက်တည်းကအဲ့ဒီဟို dialogue ဆိုင်ရက်တွေရပြီးတည်းရပါတော့လေ့ကျင့်ထားရလေ့ကျင့်ထားရကိုယ်လည်းအရင်နေ့ကပါရမီပါလို့ထင်ပါတယ်ရလွယ်တယ်ပေါ့ဟုတ်ကန်စားမိတယ်ဆိုတော့မမေကအစတော့ရင်တက်တက်လွတ်စားပြီးတိတ်ခံရတာလေဒီရွှေတော်မျိုးတွေအများကြီးအများဒီဒါနာနာကလိုက်ကူမလူနိုင်တန်းနိုင်ဖို့အရေးနှိပ်ပန်းဆော်လို့မျိုးလုပ်နေရတာဆိုတော့အဲ့နေရာမှာတော့အမေဟန်ဆောင်မလို့တာဝန်ယူထားပါရုပ်ရှင်မင်းသမီးလည်းမဟုတ်ပါဘူးတခါမှလည်းပါဝင်နေခဲ့တာမရှိခဲ့တာဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးပေါ့ကြီးတဲ့အမြင်လေးမှာလိုအပ်ချက်လေးရှိဖြစ်ပြီးကြည့်ပေးပါလို့နော်တောင်းဆိုချင်ပါရှင်ဟုတ်ပါဘူးအားလုံးကိုရွှေတော်ရှင်းတောင်းမျိုးတော်ပေါင်းတပါးမကျင်းသမီးမကျန်ခုနှစ်သားသမီးပေါင်းနာကလိုင်းဘူးကလေးဝါနဲ့ပါမယ်ဆရာတော်ဤတာနာမှာတထောင်တနေရာနေဝိုင်းဝင်းပြီးတော့ပါဝင်ပြီးအားပေးကြပါလို့ထိတ်တရားခံပါတယ်ရှင်